မြန်မာနိုင်ငံထဲသို့ပြန်လည်ဝင်ရောက်လာသောရဟင်္ဂါ20ရှိဦးဖမ်းဆီးခံရတဲ့တဲ့တွင် စားရတဲ့တရင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမတီတာထွန်းပါနှစ်ထောင်ဆယ်ခုနှစ်မတ်လ၄ရက်စနေနေ့ကမောင်တော်မြို့နယ်နဲ့ကျင်းပသောအစည်းအဝေးတွင်မြန်မာအစိုးရကရဟင်္ဂါလူမျိုးတို့ကိုနိုင်ငံသားစစ်ဆေးရေး NVC ကလက်ခံစေရန်အတွက်စစ်ဆုပ်ရွှေရှောင်ဖွေးကောင်းလောက်အောင်သွေးဆောင်ဖြာရောင်စေယုံဟောပြုတ်ခဲ့တဲ့အပြင်မြန်မာအင်္ဂလိပ်ဘင်္ဂလီသုံးဘာသာစကားတို့ဖြင့်တတိပယ်
ပြည်သူများကိုပြည်သူများရဲ့အမှန်တကယ်တွင်ရဟင်ဂျာတအူးတယောက်မှဘင်္ဂလီစာမဖက်တဲ့ကြောင့်သိလျက်နဲ့လက်ကန်းစာဆောင်များကိုဘင်္ဂလီစာဖြင့်ရေးသားဖြန့်ဝေနေပါတယ်။ထို့ပြင်လက်ကန်းစာဆောင်များ၏အမိတ်များချင်းချောင်းမှုများပါဝင်ရေးသားထားပါတယ်။ထို့နေဒူစွာတတိပိစာများကိုလည်းနေရာအနှံ့အပြားတွင်ကပ်ထားတဲ့အတွက်ဒေသခံရဟင်ဂါများကစိုးရိမ်ပူပန်နေကြပါတယ်။ လက္ခဏာဆောင်များနဲ့တတိပိကျန်းရှယ်များတွင်လည်းနိုင်ငံသားစစ်ဆေးရေးNVC ကကိုလက်ခံယူလျင်အတင်းတို့အားကာကွယ်စောင့်ရှောက်မှုပြုလုပ်ပေးနိုင်ခြင်းလုံခြုံရေးကင်းစွာသွာလာနေထိုင်နိုင်ခြင်းဘဝအာမခံချများစွာရနိုင်ခြင်းစသည့်အချက်များကိုလည်းထည့်သွင်းရေးသားဖော်ပြထားပါတယ်။အကေရွေ့သားလက်ကောင်းနိုင်ငံသားစစ်ဆေးရေးNVC ကိုလက်ခံလိုက်လျင်ရိဟင်ဂါလူမျိုးတို့သည်အလိုအလျောက်တိုင်းရင်းသားအဆင့်အတန်းဆုံးရှုံးသွားမည်ဖြစ်ပါတယ်။ထို့ကြောင့်မြန်မာနိုင်ငံသို့ဝင်ရောက်လာတဲ့နိုင်ငံသားများကိုထုတ်ပေးသည့်တက်တန်ကာလနှစ်နှစ်မြောက်သာရှိသောအမျိုးသားစစ်ဆေးရေးNVC ကကိုရိဟင်ဂါလူမျိုးများကငင်းပယ်နေရခြင်းဖြစ်ပါတယ်။တထောင်ဆက်ခုနှစ်မှာရှလာ900တနင်္ဂနွေနေ့တွင်ဘင်္ဂလားဒေ့ရှ်မှလာသောရိဟင်ဂါ20ရှိဦးပါတ
ုမှုနဲ့အသက်မွေးဝမ်းကြောင်းတို့အတွက်ဒေသခံရဟိကာများမှအခက်အခဲမျိုးစုံကြုံတွေ့နေရပါတယ်ထို့သောအခက်အခဲအမျိုးမျိုးတို့ကြောင့်အာဂန်အတွင်းစေဝကူတာမှုခံယူရမရရှိသဖြင့်စေဝကူတာမှုခံယူရတဲ့မိမိတို့၏အသက်မွေးဝမ်းကြောင်းအတွက်ရဟင်္ဂါတချို့မှာဘင်္ဂလားဒေ့ရှ်နိုင်ငံသို့ခိုးဝေခဲ့ရကြောင်းလည်းသိရပါတယ်။မတ်လ5ရက်တနင်္ဂနွေနေ့ကစေဝကူတာမှုခံယူရတဲ့အလုရှောက်ခွေရန်အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံသို့သွားခဲ့တဲ့ရဟင်္ဂါ28ဦးပါသောတင်းဖော်တစီဟာဘင်္ဂလားဒေ့ရှ်ဖက်ရှိစင်မာတင်ကျွန်းမှမြန်မာနိုင်ငံအတွင်းသို့ပြန်လည်ဝင်ရောက်လာစဉ်ဘင်္ဂလားဒေ့ရှ်ပီလီအော်နိုင်အဆိုပါရဟင်္ဂါ28ဦးကိုမြန်မာနေကြဆောင်ရင်းများကဖမ်းဆီးလိုက်ကြောင်းမောင်းတော့ရေစခန်းမှရေးအရာရှိကျော်အေးလင်ကပြောပြပါဗါးအဆိုပါဆက်မတင်ကျွန်းဟာစစ်တေမြို့နယ်80ကီလိုမီတာကွာဝေးကြောင်းလည်းသိရပါဗါးဖမ်းဆီးခံရသောရဟင်္ဂါများမှာစစ်တေမြို့တေချောင်ကျေးရွာနဲ့ပေါ်ဒူဖာကျေးရွာရှိဒုက္ခသည်စခန်းမှဒုက္ခသည်များဖြစ်ကြပါဗါးသူတို့ထင်မှတချို့ဟာစေဝါကူတာမှုခံယူရနဲ့နောက်တချို့မှာစားဝယ်နေရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွင်လှိလခဲအလုံလုခဲ့ရပြီးကျန်တဲ့9ယောက်မှာအသက်13နှစ်မှ15နှစ်အတွင်းကလေးများဖြစ်ကြောင်းလည်းသိရပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ Arvision ပရိသတ်များအလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကျမတို့ Arvision ရဲ့ရုပ်မြင်သံကြားစီစဉ်တွေကို Facebook, Twitter နဲ့ YouTube စာမျက်နှာတွေကနေတရကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းလည်းအသိပေးပါတယ်ရှင်။